အလုံးမဲ့မြန်မာဘာ UK Matchday Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။ဒါစေတူဇာဆရာအပြောင်းရွှေ့တွေတရင်နေတခြားစေတူဇာဆရာအကြောင်းတွေလဲကနေဒါ February 14ရက်နေ့ကတော့အားလုံးသိထားတဲ့အချိန် Valentine Day ဖြစ်ပါတယ်။ဆိုတော့ Valentine Day နေ့မှာဒါကျွန်တော်တို့ဒါဘောလုံးလောကဆိုရင်တော့အခုကျွန်တော်တို့ဘောလုံးပြိုင်ပွဲတွေအားလုံးစောင့်မျှော်နေတာက UEFA Champions League ပွဲတွေပေါ့။ကျွန်တော်အားလုံးသိထားတဲ့အချိန်インガーネイညာမှာ Real Madrid နဲ့ Paris Saint-Germain တို့ PSG တင်ရဲ့အင်ကွိဖြစ်တဲ့파티크리스마ကံဖို့ရှိပြီးတော့တစ်ဖက်မှာလည်း Manchester City က Sporting Lisbon ရဲ့အဝေးကွင်းတွားကန်ရမယ်။ဆိုတော့အဲ့လိုပွဲတွေရှိတဲ့ကြားထဲကကျွန်တော်တို့ data February 14ရက်နေ့မှာ data အထူးသဖြင့် Valentine နေ့မှာ data မွေးပွားကြတဲ့အမျိုးချောဘော်လုံးသမားတွေအများကြီးရှိတယ်။အိုက်သေးကနေထင်ရှားကြိုကြတဲ့ဘော်လုံးသမားတွေအချောင်းကိုကျွန်တော်နိမ့်လေးတစ်ရှိတော့ပြောပြခြင်းနဲ့ဆိုတော့ February 14ရက်နေ့မှာ data ထိတ်တန်းအဆင်ရှိတဲ့ကစားသမားတွေအများကြီးတဲ့မှာ လက်ရှိ Uyo Park ထိတ်တန်းကလပ်တီမှာကစားနေတဲ့ကစားမအချို့ကိုပြောရရင်အဲ့ဒါကတော့နံပါတ်1နေနေဒါလက်ရှိနေထားရာဒီ Predisay Jamay အသင်းပေါ်ချန်ပီယံလိကန်မဲ့အသင်းပေါ်ဒီတစ်ပတ်ကန်မဲ့ချန်ပီယံလိပွဲအသင်းကိုပဲအရင်ပြောရင် PSG အသင်းရဲ့ဒါ Argentina တောင်မှကစားမ Angel Di Maria ပါ Di Maria ကတော့လက်ရှိမှာအသက်34နှစ်ပြည့်ပြီး ဒါဖေဗူရီ23ရက်နေ့မှာမှု့ပွားတယ်။ဒါ PSG အသင်းမှာကစားနေတဲ့အကောင်းဆုံးခြေစွမ်းပြနေတဲ့ကစားသမားတယောက်ဖြစ်သူသူ့ရဲ့ကစားသမားပွားဘန်ဖီကာတခါနေရေမက်ထရစ်ပြီဘန်ချီစူနိုက်တက်နဲ့ PSG အသင်းမှာအရေးပါသူလည်းဖြစ်တယ်။သူကတော့လက်ရှိမှာ34နှစ်ပြည့်ပြီးဒါ34နှစ်ပြည့်ပြီးချန်ပီယံလိပြိုင်ပွဲမှာလည်း2015ခုနှစ်ရေမက်ထရစ်အသင်းမှာခြေစွမ်းပြပြီးဘိုလ်ဆွဲခဲ့တယ်လို့ဘိုလ်လူပွဲရဲ့အကောင်းဆုံးကစားသမားစုကိုရရှိထားသူလည်းဖြစ်တယ်။ဆိုတော့အန်ဂယ်ဒီမာရီယာကဒါ34နှစ်ပြည့်ဒါ villadain တေကားသူရဲ့34နှစ်ပြည့်မွေးနေ့လည်းဖြစ်တယ်နောက်တစ်ယောက်ကတော့ PSG တက်မှာဒီမရီယာရဲ့အသင်းအပေါ်ဖြစ်ခဲ့ဘူးတဲ့သူကဒါလက်ရှိမန်ချက်စတာယူနိုက်တက်ရဲ့တိုက်စစ်မှုအက်ဒီရှင်ကဘာနီပဲဖြစ်ပါတယ်35နှစ်ရှိပြီ Uruguay တိ ero, so so ုက်စစ်မှုကားတကယ်ကိုကြောချားတဲ့တိုက်စစ်မှုဖြစ်တယ်။ Modern Bologna Loca ရဲ့ Washing တိုက်စစ်မှုတွေကြာအထူးသဖြင့်ဒါကျွန်တော်တို့ဒီလက်ရှိ generation ဟာဒါပြီးခဲ့တဲ့ generation နဲ့မတူတာကဒါပြီးခဲ့တဲ့ generation ဆိုရင်30 38 32လောက်ဆိုရင်ကစားမပွားအနာယူသွားရတာများပါပဲ။လက်ရှိ generation ကကစားမတွေတော်တော်များများဟာဒါ Louis Suarez ကိုပဲကြည့်လိုက်35နှစ်ရှိပြီ။ Edison Cabani ဆိုရင်လည်း35နှစ်ရှိပြီ။ Leo Messi 34, le, Dimaria 34, Ronaldo 38ကိုတ so, ီယာဂိုဆီလ်ဘာ38နဲ့အားလုံးဟာထိတ်တန့်ဆက်ရှိမှာရှိတယ်ဆိုကာဗာနီကလည်းအဲ့လိုပဲထိတ်တန့်အရှင်ရှိတယ်တိုက်စစ်မှုတียวဖြစ်တယ်မန်ချက်စတာယူနိုက်တက်ကိုယောက်လာတဲ့2မိနစ်တာကာလာပေးပထမ yarı ဒီမှာတော်တော်ကိုခြေစွမ်းပြပြီးတော့ဒါအခုဒုတိယ yarı ဒီမှာခရစ်ရှီယာရူနေးရို ਨੇ အပြိုင်ပေးဒါပုံမှန်နေရာရဖို့ကြိုးစားနေတဲ့သူလည်းဖြစ်တယ်သူကတော့35နှစ်ရှိပြီနောက်တစ်ယောက်ကတော့ဒါဘယ်လိုပြောမလဲဒါလက်ရှိဘရန်ဖို့အသင်းရဲ့ တွင်လေကစားမှာဒါခရစ်ရှန်အယ်ရစ်ဆန်ပဲဖြစ်ပါတယ်။ဒါပြီးခဲ့တဲ့၈လတာကာလတုန်းကယူရိုပြိုင်ပွဲကြီးမှာဒါဖင်လန်နဲ့ကန်မဲ့ပွဲမှာတိုင်မီမှာနှလုံးရောဂါပြဿနာကြောင့်ကစားမော်ကလုံးဝအနားယူရတော့မယ့်အခြေအနေမျိုးဖြစ်ခဲ့တယ်။အသက်အရွယ်နဲ့စိုးရိမ်ရတဲ့အခြေအဖြစ်ဖြစ်သွားခဲ့ပြီးမှာခရစ်ရှန်အယ်ရစ်ဆန်ကစီဒီကလပ်အင်တာမီလန်နဲ့လမ်းခွဲခဲ့ပြီးနောက်ဆုံးမှာပရီးမီးယားလိဂ်ကလပ်ဘရန်ဖို့အသင်းနဲ့စာချုပ်ချုပ်ခဲ့တယ်။ဒါ လေရှိအချိန်တည်းရာဒီ에ริ슨ကတော့အသက်30ရှိပြီဒါပြီးခဲ့တဲ့ရပိုင်းကဆိုရင်에ริ슨ဟာဘရန်ဖို့အသင်းရဲ့တကားပိတ်ကန်နဲ့ခြေစမ်းပွဲကိုပါဝင်ရောက်ကစားခဲ့ပြီးတော့ဒါအိုက်ပွဲမှာတော့တကူဖန်တီပေးခဲ့ပြီးတော့ သူအနည်းနဲ့သူကဇန်နဝါရီနေ့ပါပဲအသက်30ပြည့်တယ်နောက်တစ်ယောက်ကတော့ဒါဘယ်လိုပြောမလဲ Lucas Hernandez ပါဒါပြင်သစ်လူကြီးစင်တေးရဲ့နောက်ခံလူဖြစ်တယ်လူဝရရေဘူနောက်ခံလူဖြစ်ကစားနိုင်သူဖြစ်တယ်ဒါဘိုင်မြူနစ်တေးရဲ့နောက်ခံလူဖြစ်တယ် Lucas Hernandez က26နှစ်ရှိပြီသူဟာတကယ်ကိုအရေးသွေးရှိတဲ့နောက်နောက်ခံလူတယောက်ဖြစ်ပြီးတော့သူကလည်းဒါတကယ်တကယ်ကိုဒါအရေးပါတဲ့ကစားမားတယောက်ဖြစ်ပြီးဖေဖော်ဝါရီ13ရက်နေ့မှာပဲမွေးတယ်ဒီကြားထဲမှာတခြား ဒီရင်ကစားမဟောင်းနေတဲကဆိုရင်ဒါ Tottenham Hotspur ရဲ့ဒီဘယ်နောက်ခံကစားမတယောက်ဖြစ်တဲ့ Danny Rose ရှိတယ်ပြီးတော့က조하ရှိတယ်ပြီးတာနဲ့ဒီအရင်က CSKA Moscow မှာကစားခဲ့ဖူးတဲ့ Brazil ရဲ့တိုက်စစ်မှုဖြစ်တဲ့ Alonso ဖြစ်တဲ့ Wagner Left ပေါ့ဆိုတော့သူကတော့တော်တော်လေးကောင်းတယ်ကျွန်တော်မှတ်မှတ်ရရဒါလွန်ခဲ့တဲ့2008 2009လောက်တုန်းကအဲ့လောက်တုန်းက Wagner Left ကဘာလဲဆိုတော့ Champions League ကမဲ့ပွဲကို14ရက်နေ့ကမဲ့ အဲပွဲအတော့ဒရင်းသားကောင်းတဲ့ဒီခုမှတွေ့တာပေါ့ဗျာ. Feyenoord left က Champions League မှာ Valentine's နဲ့ပွဲမှာဒါ Valentine's မှာ left လွဲမယ်ဆိုပြီးကြီးထားလို့ကျွန်တော်တို့မှတော်တော်လေးသဘောကျခဲ့သေးတယ်။ဒါကတော့ဒါထိတ်တန့်အဆင်ရှိတဲ့ကစားမားတွေပေါ့ဂိုးသမားဆိုရင်ဂျိုဟာတို့ပါလို့လေဒီမှာပဲမွေးတာဆိုတော့ဒါ Champions League အပါဝင်ဒါ၁၄ရည်နှစ်မှာမွေးဖွားတဲ့ Valentine's မှာမွေးဖွားခဲ့တဲ့နမိတ်ဂျိုကစားမားတွေပဲဖြစ်ပါတယ်။ဆိုတော့ဒါ UK Matchday ရဲ့ဘောလုံးပြိုင်ပွဲတဲ့အားလုံးချန်ပီယံပြိုင်ပွဲတဲ့အားလုံး have been valentine s day ဖြစ်ပါစေလို့ဆုတောင်းရင်းနဲ့ဒါလက်ရှိဒါဘိုလွန်လိုက ਾਇ ရဲ့ကြော်ကြားတဲ့ valentine day မှာမွေးဖွားတဲ့ကစားမလေးအကြောင်းတင်ဆက်ပေးရပါအလို့ငှာကျေးဇူးတင်ပါတယ်ရီလိုဘုံအောင်ရမီ